April 4 ကပ္ပအယူများနေ့ဆိုတော့အဲ့ဒါကိုလူတိုင်းကျင်းပကြတယ် April 1ရက်နေ့ကိုစံထားပြီးတော့ကပ္ပအယူများနေ့ဆိုပြီးသတ်မှတ်ပြီးကျင်းပကြတယ်ဆိုတော့ April 4 ဆိုတဲ့ကပ္ပအယူများနေ့ကဘယ်လိုစပြီးဖြစ်ပေါ်လာတာလဲဘာလို့စနောက်ကြတာလဲအဲ့ဒီနေ့မှာအဲ့ဒီအကြောင်းဒီနေ့ဗီဒီယိုမှာကျွန်တော်ပြပြပေးသွားမယ်ဆိုတော့ကြားဥပမာပါ Christmas နေ့တွေရှိတယ်အမေများနေ့တွေရှိတယ်အဖေများနေ့တွေရှိတယ်တခြားကပ္ပမှာနေ့ရက်တွေအများကြီးရှိတယ်ဗျာဒါပေမဲ့အဲ့ဒီကြားထဲရမှာအခုကပ္ပအမျိုးသမီးများနေ့တွေဗျာအများကြီးရှိတယ်ဒါပေမဲ့အဲ့ဒီကြားထဲရမှာအခု April Fool ဆိုတဲ့ဒေကပ္ပအယူများနေသူတို့ဘယ်လိုစပြီးတတ်မှတ်ခဲ့တာလဲ1882ခုနှစ်မှာကပ္ပမှာဂျူလီယန်ပြက်ကလေးကိုတုံးနေဗျာဆိုဂျူလီယန်ကလေးနာလို့တုံးတယ်အဲဂျူလီယန်ပြက်ကလေးမှာ အဲ့ပြက်ကလေးမှာဇန်နဝါရီလ1ရက်နေ့ကညူယာဆိုပြီးကျင်းပကြတယ်ဆိုတော့ကျွန်တော်တို့အခုလက်ရှိတုံးနေတဲ့ပြက်ကလေးကဂရီဂိုရီယန်ကယ်လင်ဒါကအခုကျွန်တော်တို့စပြီးတုံးရှိနေတဲ့ကယ်လင်ဒါလို့ပြောလို့လည်းမမအောင်ဆိုတော့အဲ့အကြောင်းကိုလူတိုင်းမသိဘူးဒါပေမဲ့ပြက်ကလေးပြောင်းလဲခဲ့တယ်ဆိုပေမဲ့ဗျာဆိုတော့အဲ့ပြက်ကလေးကသူကနေပြီးတော့စပြီး1882ခုနှစ်ကနေစပြီးတော့ကပ္ပကိုပြောင်းလဲခ
ြန်လန်သွားတယ်ဆိုတော့အဲ့ကတိခရိယာနေပဲအဲ့အချိန်မှာတုံးနေကြတယ်အဲ့အချိန်မှာတုံးနေတယ်တဖြည်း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 တုံးနေတယ်တခြားလူတွေကမပါလာအောင်လုံးဝမတိကြအောင်ဗျာဒီအကြောင်းရောဒါပေမဲ့1582နောက်ပိုင်းမှာကမ္ဘာမှာရှိတဲ့လူဦးရေတော်တော်များများကဒီပုပ်ဂရီဂိုရီ13လို့ခေါ်တယ်ဒီပုံရံမင်းကြီးလောက်ထားတဲ့ဂရီဂိုရီယန်ကယ်လင်ဒါကိုစပြီးအသုံးပြုလာကြတယ်ဒါပေမဲ့တချို့လူတွေကတော့လက်မခံကြအောင်အဲ့လက်မခံကြတဲ့လူတွေကဒီအကြောင်းအရာမသိဘူးလားလို့မျိုးဆိုသိပါတယ်ဆိုတော့ပုပ်ဂရီဂိုရီယန်ကယ်လင်ဒါ13ကိုကယ်လင်ဒါအကြောင်းသူတို့သိပေမဲ့ပြောင်းလဲလိုက်တာကဘာပြောင်းလဲလိုက်တာသူတို့သိပေမဲ့သူတို့ကလိုက်ပြီးမပါလာကြအောင်ဆိုတော့အဲ့မပါလာတဲ့ပုံမှာသူတို့ကပထမတည်းကဂျူလီယန်ကယ်လင်ဒါကိုစပြီးသုံးရှိနေအဲ့တော့သူတို့ကဘာလုပ်လဲလို့မျိုးဆိုစတယ်ပုပ်ဂရီဂိုရီ13လောက်ထားတဲ့ကယ်လင်ဒါမသုံးရမလားဆိုပြီးတော့လူတွေကစတယ်ဘယ်လိုစလဲလို့မျိုးဆိုဗျာအေဗလာတရက်နေကိုသွားပြီးတော့သူတို့အိမ်ရှိကိုသွားပြီးတော့ကျွန်တော်ဒီ New Year Box New Year Gift လေးတွေတပ်ပေးတယ်ဆိုတော့လက်ဆောင်လေးတွေတပ်ပေးခြင်းအဖြစ်သူတို့အထက်ကိုဖွင့်ကြည့်လိုက်တဲ့အပေါ်မှာအထက်မှာ April မှာအယူလောက်ခံလိုက်ရတဲ့အယူဆိုပြီးတော့အထက်မှာစာရေးတာဗျာဆိုတော့အဲ့လိုမျိုးတွေသူတို့ကအရင်စတယ်အရင်စပြီးတော့အဲ့လိုမျိုးတွေလုပ်တဲ့အပေါ်မှာနောက်ပိုင်းတဖြည်းဖြည်းဘာလုပ်လဲလို့မျိုးဆိုရင် April တရက်နေကလူတွေလုတာတဖြည်းဖြည်းပျောက်ကွယ်သွားတယ်ဗျာဆိုတော့တချို့တော်တော်များများကတော့အစခံနိုင်ကြတယ်ဒါပေမဲ့တချို့တွေကတော့အစမခံနိုင်လို့တပတ်ရောပြောင်းလဲသွားတယ်အဲ့လိုပြောင်းလဲပြီးတော့အခု April Fool ကမ္ဘာအယူများနေကိုကျွန်တော်ဒီအခုလက်ရှိကယ်လင်ဒါမှာကျတော့၄ဗလပိုင်းတရက်နေကိုသူတို့စသုံးတာဒါပေမဲ့ဟိုးရင်တော့ကျတော့လေးလပိုင်းတရက်နေဆိုတော့ April တရက်နေဆိုတော့ကျွန်တော်တို့ရဲ့နှစ်တကူဒါပေမဲ့အခုလက်ရှိကျတော့ April တရက်နေဆိုတော့ကျွန်တော်တို့အတွက် April Fool ဖြစ်သွားတယ်ဒါပေမဲ့ January တရက်နေမှာကျတော့ကျွန်တော်နှစ်တကူကျင်းပနေတော့မယ်ဆိုတော့ main ဆိုရင်လည်းဒီအကြောင်းအရာဒီကိစ္စကိုဘယ်လိုထင်လဲကျွန်တော်ပြောပြမယ်ဗျာလူတစ်ယောက်နဲ့တစ်ယောက် April မှာအခုလက်ရှိတစ်ယောက်နဲ့တစ်ယောက်စကြတယ်နောက်ကျဒါပေမဲ့ April တရက်ကတော့မဟုတ်ပါဘူးတော်တော်များများအချိန်နေလဲစရင်နောက်ကျတာပဲဒါပေမဲ့ကမ္ဘာမှာလုံးဝစဖို့အတွက်အတိကအတိလင်းပေးတာတဲ့နေရာတော့ April Fool လို့ပြောလိုက်ဒါပေမဲ့ကျွန်တော်စဉ်းစားမိတာဗျာဒီနေရာမှာစတယ်နောက်တယ်ဆိုရဲအကြောင်းအရာဘယ်လိုမျိုးလဲလို့မေးဆိုစိတ်ပျော်အောင်စတယ်နောက်တယ်ဒါပေမဲ့ကိုစားလို့နောက်လိုက်လို့လူတယောက်စိတ်ထိခိုက်သွားမယ်စိတ်တရားရသွားမယ်ဆိုရင်ကိုစားတာနောက်တာစားတာနောက်တာမဟုတ်တော့ဗျာအဲ့လိုအနိုင်ကျင့်လာဖြစ်သွားတယ်ဆိုတော့အဲ့ဒါကျွန်တော်ပြောပြချင်တာဗျာဒီနေရာမှာစတယ်နောက်တယ်ဆိုတာနှစ်ယောက်စားရင်နှစ်ယောက်လုံးပျော်နေမှအဲ့ဒါစားတာနောက်တာဆိုတဲ့အတိပဲတက်ရောက်တာဒါပေမဲ့မဟုတ်တယောက်ကစိတ်ညစ်သွားမယ်ကိုစားလိုက်လို့တယောက်ကစိတ်ညစ်သွားမယ်ဆိုရင်အဲ့တယောက်ကအဲ့ဒါဘာဖြစ်လဲဆိုတော့ကျွန်တော်ခုနပြောခဲ့တဲ့လိုမျိုးပဲအနိုင်ကျင့်ရာရောက်သွားတယ်ဆိုတော့ကျွန်တော်တို့ဒီစားတာနောက်တာလေးအရင်သတိထားတင်တယ်ဗျာဘာလို့ဆိုတော့အဲ့ဒါကြောင့်လူသက်မှုတွေဖြစ်သွားတာအများကြီးရှိတယ်ကျွန်တော်တို့ကဘာကြီးမှာဆိုတော့ဒီစားတာလေးတိတိလေးရနေပဲကျွန်တော်တို့အများကြီးအမုန်းပွားမှုတွေအများကြီးဖြစ်သွားတယ်အရင်ခင်တဲ့တငယ်ချင်းတွေအများကြီးလဲစားတာနောက်တာလေးတစ်ခုခုနဲ့ပဲသူတို့ပြိုကွဲသွားတယ်အရင်ချစ်တဲ့မိသားစုတွေလည်းအစားတော့အစားကောင်းတော့ကောင်းမသိလို့ပဲသူတို့အရင်ပြိုကွဲသွားတယ်အများကြီးရှိတယ်ဗျာဆိုတော့ကျွန်တော်တို့ဒီနေရာမှာစားတာနောက်တာလေးနည်းနည်းလေးဂယုစိုက်ပြီးစားတာနောက်ပါလို့ကျွန်တော်ပြောပြချင်လူတယောက်ထိခိုက်သွားအောင်လုပ်တာဆိုတာကတော့ကျွန်တော်တို့ကမကောင်းပါဘူးဆိုတော့ကျွန်တော်တို့ကလည်းကြာရင် guilty ဖြစ်တယ်ဗျာဥမာစဉ်းစားကြည့်ပါကျွန်တော်လူတယောက်ကိုရေထဲတွန်းချလိုက်တယ်ဗျာစားလိုက်တယ်ဒါပေမဲ့အဲ့လိုရေမကူးတက်ဘူးသူဒဏ်ရာတစ်ခုခုရသွားတယ်ရေခဲထဲမှာဒါပေမဲ့အဲ့တသက်လုံးများတွေအဲ့လိုသေသွားတယ်ပဲထားပါအဲ့တသက်လုံးကျွန်တော်နေသွားမယ် live တသက်လုံးမှာကျွန်တော်ရေကိုမြင်တာနဲ့ကျွန်တော်စိတ်ထဲမှာဒဏ်ရာတွေရနေပြီဟောငါလို့လဲလို့သူသေသွားရင်ငါလို့လဲလို့သူသေသွားရင်ဆိုတော့အဲ့လိုမျိုးပါဒါကျွန်တော်စားတယ်နောက်တယ်ဆိုတာဗျာဟိုလူတယောက်ကိုကျွန်တော်တို့ကိုယ်တိုင်ကိုလည်းမကောင်းဘူးကျွန်တော်ကိုယ်တိုင်ကိုလည်း guilty ဖြစ်စေသလိုသူများကိုလည်းအသက်ဆုံးပါတဲ့အထိကိုအများကြီးဖြစ်စေနိုင်တယ်အဲ့တော့ကျွန်တော်တို့ဘုရားမှာစတာနောက်တော့လှုပ်ကြပါစတာနောက်တော့ရမ်းပြို့ဖို့ကောင်းတယ်အဲ့လိုလှုပ်ပါဒါပေမဲ့လူထိခိုက်သွားအောင်မလှုပ်စေချင်ဘူးကျွန်တော်ဒီညနေတောင်းဆိုပါ Okay Happy April Fool Day ပါဒီနေ့လည်းစကြပါနောက်ကြပါဒါပေမဲ့ limit တစ်ခုထိပဲထားပြီးစကြမှာနောက်ကြပါဆိုတော့ main စင်အနေနဲ့ဒီအကြောင်းအရာကျွန်တော်ကိုယ်တိုင်လည်းဒီပထမဒီ April Fool ကိုကျင်းစာကျင်းပါလားကျွန်တော်အသက်22နှစ်ယောက်
မှာပဲဒီ April Fool အကြောင်းကိုကျွန်တော်သိရတော့တယ်ဆိုတော့ amazing နေတယ်ဘယ်နှစ်ယောက်သိခဲ့ဘူးပြီလဲကျွန်တော်အဲ့ဒါ comment မှာမှတ်ခဲ့ပေးပါအောင်ဆိုတော့ကျွန်တော်မပြောခင်မှာသိခဲ့ဘူးတဲ့လူတွေရောရှိလားရှိခဲ့တယ်ဆိုရင်ကျွန်တော်ဘူးပြောရတာလေနည်းနည်းလေးပို့ပြီးတော့ဗျာဘယ်လိုပြောရမလဲကိုသိနေတဲ့အကြောင်းအရာဥပမာကျွန်တော်ပြောပြမယ်ဆိုတော့အကြောင်းအရာတစ်ခုကကိုသိနေတယ်ဒါပေမဲ့အဲ့ဒါကျွန်တော်ထပ်ကြားလိုက်ရတဲ့အပေါ်မှာထပ်ပြီးသိသွားတယ်အခုဆိုတော့ဒီကိစ္စမှာဆိုခုနှစ်တွေအများကြီးပါတယ်ဗျာဆိုတော့1582ခုနှစ်မှာစတင်ခဲ့တာဆိုတော့အဲ့ပြည်တနာကျွန်တော်1582ခုနှစ်ပထမပိုင်းဂျူလီယန်ကလင်နာကိုသုံးခဲ့တာဒီအကြောင်းကိုကျွန်တော်တို့ဒါ10တန်းမှတင်ရတယ်10တန်း first unit မှာ the calendar ဆိုပြီးမှတင်ရလိုက်မယ်ကျွန်တော်တို့ဆိုတော့အဲ့အကြောင်းအရာမှာဒီရတော့မပေါဘူးဗျ April Fool ဘလို့ဖြစ်ပေါ်လာလဲတော့မပေါဒါပေမဲ့ calendar အကြောင်းတော့ပါတယ်ဆိုတော့အဲ့ calendar အကြောင်းမှာကျွန်တော်လေ့လာမယ်ဆိုရင်ကျွန်တော်10တန်းတက်ဖို့တဲ့လူတွေတော်များများဆိုဒီအကြောင်းအရာလေးနားလည်မယ်ထင်တယ်ဘာလို့ကျွန်တော် Julian calendar တို့ Gregorian calendar တို့အဲ့မှာ10တန်းမှာကျွန်တော်တို့အများကြီးတင်ခဲ့ရတယ်ဗျာဆိုတော့ Mason နေနေကိုဘလို့ထင်လဲဒီ April Fool Day ကိုပြီးတော့ကျွန်တော် Happy April Fool Day ပါလို့ကျွန်တော်စားလိုက်ချင်ပါသေးတယ်ပြီးနောက်တစ်ခုကဘာလဲလို့မေးရဆိုရင်ဗျာဆိုတော့ဘလို့ဒီစားဖို့ရှိလဲဘလို့ဒီကိုတင်ငယ်ချင်းနေစားဖို့ရှိလဲအဲ့ဒါလေးကျွန်တော် comment မှာမှတ်ခဲ့ပေးပါအောင်ကိုကိုတိုင်ရောဘလို့စားခံခဲ့ရလဲ April Fool Day မှာဘလို့ဒီစားခံခဲ့ဘူးလဲအဲ့ဒါကိုကျွန်တော် comment မှာမှတ်ခဲ့ပေးပါအောင်ဆိုတော့ Happy April Fool Day ပါ